Okay TBH Labs နေကြဆိုပါတယ်ခင်ဗျားကဒီ Adobe software တွေသုံးများတဲ့ professional creator တယောက်ဖြစ်မယ် display တွေ performance တွေတာမန်ပိုင်းတွေမှာလည်းတော်တော်ကောင်းတဲ့ laptop တစ်လုံးကိုလိုချင်တယ်game လေးပါလေးနည်းနည်းပါဆော့မယ်နည်းနည်းပါပဲเนาะအများကြီးမဟုတ်16 inch laptop ကိုမှတစ်ခါတလေအပြင်ယူသွားလို့လည်းအဆင်ပြေနေတယ်ဆိုလို့ရှိရင်အခု review လုပ်ပေးမယ် Asus ရဲ့ Zenbook Pro 16X OLED ကခင်ဗျားတို့ဖြစ်ကောင်းဖြစ်နိုင်တယ်Okay တုံးစံတိုင်းပဲကျွန်တော်တို့ build quality design ကနေစပြောမယ် laptop ကိုပိတ်ထားတဲ့အချိန်ပေါ့နော်ဒီ overall design aesthetics ကကျွန်တော်တို့တခြား review လုပ်ထားဘူးတဲ့ Zenbook တွေကနေပြီးတော့အများကြီးကွက်ထွက်နေတာမျိုးမရှိဘူး Zenbook က Zenbook ပဲကြောဘက်မှာ Asus logo လေးပါတာလွယ်လို့ရှိရင်တော့တော်တော်လေးကို minimal ဖြစ်တယ် business class laptop တစ်လုံးမှန်သိတာတယ်ဒါကြည့်လိုက်တာနဲ့ဟာဒီဘေးက business တမလေ logo မှာ backlit ပါတယ်မြည်လင်းနေပေါ့နော်keyboard backlit setting နဲ့အတူတူပဲအဲ့ဒါကိုပိတ်ချင်တယ်ဆိုလို့ရှိရင်အကုန်ပိတ်မှရမယ်အဲ့ဒီအသိမိုက် CNC mill aluminum shell နဲ့လုပ်ထားတဲ့ body တစ်ခုလုံးကတော်တော်လေး premium ဆန်တာကိုခံစားမိတယ်ဒါပေမဲ့ Zenbook ဆိုပြီးတော့ compact ဖြစ်မယ် portable ဖြစ်မယ်လို့ထင်ရင်တော့မှားသွားလိမ့်မယ်မိတ်ဆွေပေါ့နော်ဘာလို့ဆိုတော့သူ့ရဲ့အလေးချိန်က 2.4 kg ရှိတယ်ဆိုတော့သူ့ရဲ့ညီတွေပေါ့နော် Zenbook 14လို့15လို့မျိုးအရင်ပေါ်တဲ့အထဲမှာမပါဘူးအထူက21ကနေပြီးတော့27လောက်ဝန်းကျင်ထိရှိတယ်ဆိုတော့ပါကလည်းပါမနေပြန်ဘူး lid ကိုပိတ်ထားတဲ့အချိန်မှာတွေ့ရတာတော့ဒီလောက်ရှိတယ်ဆိုတော့အဖုံးကိုဖွင့်လိုက်ပြီးဆိုလို့ရှိရင်ပထမဆုံးထူးခြားနေတာက Asus ကထည့်ပေးထားတဲ့ dial mouse pad ရဲ့ဘေးနားလေးမှာကပ်ပြီးတော့ထည့်ထားတာဆိုတော့ကြည့်လိုက်တဲ့ဒါလေးကဘာလေးလဲဟာဆိုပြီးတော့ဖြစ်နေလိမ့်မယ်အလုပ်တို့ဘာလို့ယူသွားမယ်ဆိုလို့ရှိရင်လူစိတ်ဝင်စားခြင်းခံရမယ့်အလုံးလေးပေါ့နော်ဟာရောမင်းကလေးမိုက်တယ်ဘာလေးလဲပေါ့အဲ့လိုမျိုး conversation starter လေးပေါ့သူက glass surface နဲ့လုပ်ထားတယ် trackpad လိုမျိုးပဲအဲ့ဒီပုံပုတ်ဆွဲရတာမျိုးပဲဒါ physical တော့မဟုတ်အလဲကခလုတ်လေးကတော့ physical button ဘာလို့ရလဲဆိုတော့ system control တွေပေါ့နော်ပြောမယ်ဆို brightness တို့အတန်တိုးအလျှော့တို့ပြီးတော့ Adobe Lightroom တို့ Photoshop တို့ Premiere Pro တို့တခြားသော creative suite တွေမှာ timeline scroll လုပ်တာတွေ contrast brightness color wheel သုံးတာတွေအကုန်လုပ်လို့ရတယ်အလဲက button ကိုသုံးပြီးတော့ dial အတွက်ဘာလုပ်ချင်တာလဲဆိုတာကိုရွေးရတယ် Adobe မှာ preset တွေပါပြီးသားဒါပေမဲ့မပါတဲ့တခြား software တွေမှာလည်းကိုယ်စိတ်ကြိုက် customization လုပ်လို့ရတယ်ပြောမယ်ဆို macro wheel လေးတစ်ခုပေါ့ညာဘက်ကိုလှည့်လိုက်ရင်ဘယ် shortcut တွေကိုတွဲနှိပ်မယ်ဆိုတာမျိုးကိုစဉ်းစားမိသလောက် customize လုပ်လို့ရအောင်လုပ်ပေးလို့ရတယ်အလဲက button ကိုကြာဖိထားမယ်ဆိုလို့ရှိရင် customization setting တွေကိုဝင်သွားတာလေးကလည်းမိုက်တယ်ဆိုတော့ဒီလိုမျိုး creative laptop တစ်လုံးမှာ dial ပါနေတာလေးကတချို့ workflow တွေအတွက်အထောက်အကူအများကြီးဖြစ်နိုင်တယ်ဒါပေမဲ့ပြဿနာကသူထားတဲ့နေရာနည်းနည်းလေးမလွတ်မလပ်လေးဖြစ်နေတယ်ပေါ့နော်စာရိုက်နေတဲ့အချိန်မျိုးမှာပဲဖြစ် game ဆော့နေတဲ့အချိန်မျိုးမှာပဲဖြစ်ဒါလေးကိုတော်ပြီးတော့ထိမိတာမျိုးကအနှောက်အယှက်ဖြစ်စေနိုင်တယ်သုံးနေကြသွားရင်တော့တမျိုးပေါ့ဆက်ဆက်သုံးမယ်ဆိုလို့ရှိရင်တော့ဒါလေးကနည်းနည်းထည့်စဉ်းစားစရာလေးဆိုတော့ disable ခဏသွားလုပ်ပြီးမှစာရိုက် game ဆော့တာမျိုးအဲ့ဒါမျိုးလုပ်နေရတယ်ပေါ့နော်သူ့ရဲ့ keyboard ကလည်းတော်တော်မိုက်တယ် ROG Zephyrus S70 မှာလို့ပဲသူက laptop ကိုဖွင့်လိုက်မယ်ဆိုလို့ရှိရင် keyboard က tilt ဖြစ်သွားတယ်အပေါ်ကိုသူက7 degree လောက်မြင့်တက်လာတယ်ပေါ့နော်ဆိုတော့စာရိုက်ရတာပို့ပြီးတော့ comfortable ဖြစ်တယ် cooling လည်းပိုကောင်းတယ်ပြီးတော့ keyboard ရဲ့အောက်မှာ power RGB LED တွေပါတယ် key တစ်ခုချင်းစီကကြီးတယ် space ကလည်းကျယ်တယ်ဆိုတော့ရိုက်လို့တော်တော်ကောင်းတယ်ပေါ့နော် key travel ကရှိတဲ့လောက်ရှိတယ်ဒါပေမဲ့ကျွန်တော်တို့အရင် review လုပ်ခဲ့တဲ့ Zenbook 14 တုန်းကလိုမျိုးပဲ key တွေက rattle လေးနည်းနည်းရှိတယ်16 inch ဆိုပေမဲ့သူက number မပါဘူးထုံးစံတိုင်းပဲ Asus ရဲ့ touchpad ကို number ပြောင်းတဲ့ technology လေးတော့ပါတယ်ပေါ့နော် touchpad ကတော့အကြီးကြီးပဲ MacBook တွေကနေပြောင်းလာတဲ့သူတွေဆိုရင်တော့မှပဲဒါသဘောကျမဲ့အနေထားပေါ့နော်အားရမဲ့အနေထားပေါ့ smooth ဖြစ်တဲ့ glass surface ကိုမှသူ gesture အကုန်လုံး responsive ဖြစ်တယ် accurate ဖြစ်တယ်။နောက်တစ်ခုထူးဆန်းတာက speaker အဆစုပေါင်း6လုံးပါတယ်။ဆိုတော့ sound quality ကတော်တော်လေးကောင်းတယ်။အထူးသဖြင့် laptop တွေမှာတိတ်မမြင်ရတဲ့ bass ကိုတောင်မှဒီ laptop ကကောင်းကောင်းထုတ်ပေးနိုင်တယ်power button ကလည်း fingerprint scanner ပါပြီးသား IR scanner လည်းပါတယ်ဆိုတော့တက်တာသုံးလို့ရတယ် display ကလည်းဒီ laptop ရဲ့အားသာချက်ထဲကတစ်ခုပဲ16 inch as တုံကြီးကိုမှသူက3840 2400ပြောမယ်ဆို 4K ကိုမှအပေါ်နဲ့ထက်ကြီးထားတာပေါ့နော်နည်းနည်းတော့ပွင့်လင်းပြောရင် overkill ဖြစ်တယ်အဲ့တော့မှ OLED နော်နာမည်တွေကလိုပဲဆိုတော့တော်တော်ကြီးတော့အနေကြတယ် MacBook Pro တွေထက်တော့မှပို့ပြီးတော့ sharp ဖြစ်တဲ့ contrast ပိုကောင်းတဲ့ display creator တွေအတွက်အဓိကကျတဲ့ color accuracy ဘိုင်းမှာလည်းတော်တော်ကျန်းတယ်သူက 100% sRGB
97% RGB 98% DCI P3 ထိသူက coverage ရတယ်ဆိုတော့ video editing မဲ့လာ photo editing မဲ့လာ digital drawing ဘာလာတောင်းပြီးသားပဲပြီးတော့သူက touch screen အားနည်းချက်ကကြတော့သူက OLED သူရဲ့ brightness က366 nits အထိပဲရတယ် glossy panel လေးဖြစ်နေသေးတယ်ဆိုတော့ outdoor မှာအလင်းအောင်များတဲ့ပတ်ဝန်းကျင်တွေမှာတော့တိတ်မိုက်မှာမဟုတ်ပြောမယ်သာပြောတာပါ16လက်မ laptop တစ်လုံးအနေနဲ့ outdoor မှာ30ရာလေးတော့အရင်မရှိဘူးထင်ပါတယ်ကျွန်တော်တို့ရထားတဲ့ model မှာသူက Core i7 12700H နဲ့လာတယ် GPU က RTX 3060နဲ့လာတယ် RAM က 16GB ကိုမှ SSD 1TB နဲ့ဆိုတော့ creative professional တွေအတွက်ကလုံလုံလောက်ရှိတယ် Core i7 12700H မှာ performance core က6လုံး efficiency core က8လုံးစုစုပေါင်း14 core ပေါ့နော်20 thread ပေါ့ maximum frequency ကို 4.7 GHz အထိရတယ် Asus ကဒီလိုမျိုး form factor နဲ့ laptop မှာ CPU ကိုသူက95 watt အထိ sustain power ရအောင်လုပ်ပေးထားနိုင်တာလေးကတော်တော်မိုက်တယ်dynamic boost ကိုခေါ်တယ်ပေါ့နော်ဆိုတော့ GPU ကလည်းသူ့ကြီးပဲအဓိကသုံးမယ်ဆိုလို့ရှိရင်95 watt အထိရတယ်တခုရှိတာ ROG Zephyrus လိုမျိုး gaming laptop တွေမှာလိုမျိုးသူက max switch တော့မပါဘူး CPU plus GPU combine total ဆိုလို့ရှိရင်140 watt အထိရတယ်ဆိုတော့ဒီ dynamic boost ကဘာကောင်းလဲဆိုတော့ CPU များများသုံးနေတဲ့အချိန်တွေမှာ CPU power ပိုရောက်မယ် GPU များများသုံးနေတဲ့အချိန်တွေမှာ GPU power ပိုရောက်မယ် benchmark လေးတွေကိုကျွန်တော်ဒီမှာစမ်းပြထားတယ်game ဆော့မယ်ဆိုလို့ရှိရင် modern title တွေကိုသူက 1080p ultra setting လောက်နဲ့မှကောင်းကောင်းဆော့လို့ရတယ်တချို့ title တွေဆိုလို့ရှိရင် 2K လောက်မှတော့ဆော့လို့ရလိမ့်မယ် 4K resolution တွေကတော့ RTX 3060နဲ့အဆင်မပြေနိုင်ဘူးဆိုတော့ gaming benchmark တွေကိုဒီမှာပြပေးထားတယ်တာမန်ပိုင်းမှာလည်း Asus ရဲ့ဒီ laptop design တွေကတော်တော်လေးမိုက်တယ် normal usage မှာ fan noise ကအနှောက်အယှက်ဖြစ်ရလောက်အောင်ထိမကျဲဘူးအရန်လည်းမပူဘူးသူ့မှာတုံးထားတဲ့ 12V high capacity fan နှလုံးနဲ့ 3D vapor chamber နဲ့ကတော်တော်အလုံးလုံးတွေလို့ပြောလို့ရတယ်သူ fresh air ကို keyboard အောက်ကနေယူတယ် Asus ကနေပြန်ထုတ်တယ်ဆိုတော့ပုံမှန် laptop အောက်ကနေပြီးတော့ intake ယူတဲ့ laptop တွေထက်စားလို့ရှိရင်ပို့ပြီးတော့အဆင်ပြေတယ်ပေါ့နော် battery life ကကြတော့ 16-inch laptop တစ်လုံးပြီးပြီပဲတိတ်ခံတဲ့ထဲမှာမပါဘူး 96 watt hour battery အကြီးပါတယ်ဆိုပေမဲ့သူ့ရဲ့ 4K display ကတော်တော်လေး power စားတယ်ဆိုတော့ 50% လောက်ကို brightness ထားမယ် web browsing လုပ်မယ်ဆိုရင်9နာရီကနေ6နာရီဝန်းကျင်ရတယ်အားပြန်သွင်းမှုအတွက်ကိုလည်း200 watt charging brick ကြီးပါတယ် laptop ရော200 watt charging brick ကြီးရောဆိုရင်တော့တော်တော်လေးတယ်ဆိုတော့အပြင်သွားခြင်းတယ်ဆိုလို့ရှိရင်100 watt type C ကိုမှgallium nitride charger လေးတွေပေါ့နော် GaN charger လေးတွေအဲ့ကောင်လေးတွေဝယ်ထားဖို့အကြံပေးခြင်းတယ်ဒါပေမဲ့ full power တော့မရဘူးပေါ့ဟုတ်လဲဆိုတော့ CPU နဲ့ GPU နဲ့ combine နေမယ်140 watt စားလို့ရတယ်ဆိုတော့လေ maximum ဆိုတော့အဲ့လိုမျိုး maximum performance တော့မရဘူးပေါ့ port တွေကလည်းယူဇမြအကုန်ပါတယ်သူက Thunderbolt support လုပ်တဲ့ type C port 2ခု USB A တစ်ခု HDMI 2.1 တစ်ခု audio jack တစ်ခု SD card reader ဆိုတော့ content creator တွေအတွက်လုံးဝ rejoice ပဲတစ်ခုပဲ Ethernet ပို့မပါဘူး Wi-Fi 6E ကိုထည့်ပေးထားလို့ Ethernet ပို့မလိုတော့ဘူးလို့စဉ်းစားလိုက်တာမျိုးလည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့ကျွန်တော်ကတော့ဒီလိုမျိုး workstation ပေါ့နော်အများအားဒီ desktop replacement ပုံစံမျိုးအနေနဲ့သုံးမဲ့ laptop တစ်လုံးမှာတော့ Ethernet ပို့လေးပါသေးခြင်းတယ် Okay ဆိုတော့ overall ဒီ laptop ကတာမန်လူတွေအတွက်တော့မဟုတ်သူက premium design build quality display အဲ့ဒါတွေကိုမှသူက content creator တွေကိုနည်းနည်းဦးစားပေးတဲ့သဘောမှရှိတယ်ပြဿနာနည်းနည်းရှိတာက 16GB RAM က solid လောက်ထားတာထပ်တိုးလို့မရဘူး 32GB ဝယ်ခြင်းတယ်ဆိုလို့ရှိရင် Core i9 version ဝယ်ရမယ်အဲ့တခုသိမမိုက်ဘူးနောက်တစ်ခုရှိတာ GPU က mid tier လို့ပြောလို့ရတဲ့ RTX 3060အထိပဲရှိတယ်အဲ့ထက်ပိုမရနိုင်ဘူးဒီတစ်ချက်ကလည်းခုနကပြောထားတဲ့ mic ပါတယ်ဆိုတော့ cooling system ကိုအပြည့်အဝအသုံးမချနိုင်ရရောက်တယ်ပေါ့နော်ဆိုတော့ creator တွေကိုမှပဲဒီ performance အရန်အများကြီးမလိုတဲ့ game တွေနည်းနည်းပါးပါးဆော့မဲ့သူမျိုးပေါ့နော်ပြောမယ်ဆို game ကိုပိုးစိုးပတ်စံမဆော့တဲ့သူမျိုးနဲ့ကတော့ laptop တစ်လုံးနဲ့ device တစ်လုံးနဲ့နှစ်ခုလုံးလုပ်လို့ရတယ်ပေါ့ဆိုတော့ခင်ဗျားတို့ရောဒီ Asus Zenbook Pro 16X OLED ကိုဘယ်လိုမြင်လဲဒါဝီရောတကယ်အလုပ်ဖြစ်လိမ့်မယ်လို့ထင်လားအောက်က comment ထဲမှာထုံစံတိုင်းပဲမင်းအောင်ဆိုရင်ညခုံတော့လို့ရပါတယ် Okay နောက်နေ့မှတွေ့တော့